မင်္ဂလာပါခင်ဗျာ။ယခုချိန်မှစပြီးနောက်ဆုံးရဒဏိတာຫນွေဦးတော်လိုင်းရဲ့တင်အချင်းချုပ်ကိုတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာ။ကျွန်တော်မောင်မျိုးပါ။တော်တာရှင်များခင်ဗျာ။စစ်တပ်ရဲ့ကုန်တိခါကြဆင်းမှုကိုအဖက်ဆဲတဲ့အနေနဲ့ Federal Democracy နိုင်ငံထူထောင်ဖို့တည်ရဝင်ကြေညာချက်ထုတ်ပြန်ပြီးနိုင်ငံရေးကနေနှုတ်ထွက်ကြောင်းကြေညာဖို့အော်တိုပါလတ်15ရက်နေ့တွင်ကြာရောက်တဲ့တနင်္ဂနွေနေ့ပြစ်ခတ်တိုက်ခိုက်မှုရစဲရေးသဘောတူစာချုပ် NCA 6နှစ်ပြောင်းမင်းနေမှာကရင်အမျိုးသားအစည်းအရုံး KNU ကတောင်းဆိုလိုက်ပါတယ်စစ်တပ်အာဏာသိမ်းပြီးနောက်ပိုင်းဖမ်းဆီးထားတဲ့နိုင်ငံရေးခေါင်းဆောင်တွေအပါအဝင်ဖမ်းဆီးထားသူတွေအားလုံးကိုလည်းအမြန်ဆုံးလွတ်ပေးဖို့နိုင်ငံတော်ဝန်ဖြန့်ကျက်ထားတဲ့ရဲနဲ့စစ်ပတ်ဆိုင်ရာတပ်ဖွဲ့ဝင်တွေကိုပြန်လည်ရုပ်သိမ်းဖို့ကိုလည်းတောင်းဆိုထားပါတယ်NCA စာချုပ်6နှစ်ပြည့်မြောက်နေ့မှာပဲတိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေနဲ့စစ်နေသူ114ဦးကိုစစ်ကောင်စီကနေဒီကနေ့အမှုပိတ်သိမ်းပြီးပြန်လည်လွှတ်ပေးခဲ့ပါတယ်။ပြည်သူ့ကာကွယ်ရေးတပ် PDF တပ်ဖွဲ့ဝင်တွေနဲ့တပ်ပေါ်တွေပြင်းထန်နေတဲ့ချင်းပြည်နယ်နဲ့စကိုင်းတိုင်းဘက်မှာစစ်ကောင်စီဘက်ကအင်အားထက်မှန်တိုးချဲ့ထားပြီးချင်းပြည်နယ်ကိုစစ်ကောင်စီတပ်တွေဘက်ကစစ်ကြောင်းနှစ်ခုခွဲပြီးအင်အားအလုံးရင်းနဲ့ထိုးစစ်ဆင်နေပါတယ်။စကိုင်းတိုင်းဘက်ကလည်းပူတအောင်ကစစ်ကောင်စီတက်အင်အား300လောက်ကိုစစ်ကူစစ်လွတ်ထားတယ်လို့လည်းသတင်းတွေမှာဖော်ပြထားပါတယ်။မနေ့အောက်တိုဘာလ14ရက်ည10:40လောက်မှာနထိုးကြီးမြို့နယ်ဇီးပြုကုန်းရွာမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်တွေကို0ပျောက်ကြားအဖွဲ့ကဝင်ရောက်တိုက်ခတ်ခဲ့ပါတယ်။0အဖွဲ့ကနိုင်ဝက်ခန့်ပစ်ခတ်ပြီးနောက်စစ်ကောင်စီတပ်တွေဘက်ကဂျီ5ချက်သာပြန်လည်ပစ်ခတ်နိုင်တယ်လို့လည်းကြေညာပါတယ်။စီပူကုန်းစာတင်ကြောင်းမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်သား15ယောက်လောက်ရှိပြီး2ယောက်သာထွက်ပြေးလို့မရခဲ့ကြောင်းနဲ့12ယောက်ထက်မနည်းသေဆုံးခဲ့တယ်လို့လည်းသိရှိရပါတယ်ခင်ဗျာ။ဇီရိုပြောကြားအဖွဲ့မှအထိအခိုက်မရှိစုခွာနိုင်ခဲ့ပြီးပြစ်ခတ်နေချိန်မှာဒုတ်ပီသူတွေညီရလာဟိဆိုတဲ့ကျွေးကြော်တန်တွေကြားရတယ်လို့လည်းမျက်မြင်ကြုံတွေ့ခဲ့သူတဦးကယခုကဲ့သို့ပြောကြားခဲ့ပါတယ်။မင်းညမန္တလေးတိုင်းမြင်းကျံမြို့အမှတ်7အမှတ်4ရပ်ကွက်ဒီမှာနေအင်းတော်များများကိုစစ်ကောင်စီကဝင်ရောက်စစ်ဆေးခဲ့ပါတယ်။အိမ်တွေကိုဝင်ရောက်စီးနင်းရမှာအိမ်တွေကနေပြီးတော့ပိုက်ဆံဖုန်းတွေယူသွားတယ်လို့ပြောကြပြီးဖုန်းပိုက်ဆံတွေယူသွားတာသိပေမဲ့မပြောရဲလို့မသိချင်အောင်ဆောင်ရရတယ်လို့လည်းဒေသခံအချို့ကပြောကြားထားပါတယ်။နောက်ဆက်တွဲတတိယနေ့အရာဖန်စီခံရသူတွေရှိနိုင်တယ်လို့လည်းဆိုပါတယ်။မန္တလေးတိုင်းမြင်းကျံနွယ်ထိုးတောင်သာလမ်းမှာစစ်ကောင်စီဘက်ကပုံစံတူကားဖြူတွေအသုံးပြုကာတွာလာနေတယ်လို့လည်းသိရှိရပါတယ်။တောင်သာဘက်မှာလည်းဖျားလောက်ရွာ NND အလုံးမှုဆောင်ရဲ့ဖခင်ပြစ်သူကိုတစားကန်ဖမ်းဆီးခဲ့ပြီးပြည်သူလေးဦးကိုလည်းစစ်ကောင်စီတပ်တွေကဖမ်းဆီးထားခဲ့ပါတယ်။ချင်းပြည်နယ်ဟာခါမြို့ကချင်းလူအခွင့်အရေးအဖွဲ့ကိုလည်းစစ်ကောင်စီတပ်တွေဘက်ကဝင်ရောက်စီးနှင်းရှာဖွေခဲ့ပါတယ်။စကိုင်းတိုင်းမင်းကင်းနဲ့ချောင်းဦးမြို့နယ်တို့မှာလည်းအပြစ်မဲ့ပြည်သူ6ဦးအသက်ခံခဲ့ရပါတယ်။ကဲရပြည်နယ်ဒီမော့ဆုမြို့နယ်မှာလည်းဖက်စစ်စစ်ကောင်စီတပ်တွေဘက်ကကင်ပုံးချကအများပြည်သူပိုင်ဆိုင်အိမ်များခိုးယူပြီးအများပြည်သူပိုင်တွေအိမ်တွေကိုလက်နက်ကြီးတွေနဲ့ပစ်ခတ်တိုက်ခိုက်ခဲ့ပါတယ်။ညင်ကပြည်သူ2ဦးကိုလည်းစစ်တပ်ကဖမ်းဆီးပြီးနေအိမ်တွေဖျက်ဆီးခဲ့ကဒေသခံ2ဦးကိုလည်းပစ်တက်ခဲ့ပါတယ်။ကောက်ရိတ်မှာစစ်ကောင်စီတပ်တွေကလက်နက်ကြီးတွေနဲ့ပစ်ခတ်မှုတွေကြောင့်နေအိမ်နှလုံးပျက်စီးသွားခဲ့ပါတယ်။ရှမ်းမြို့နယ်အတွင်းအစ္စလမ်ဘာသာဝင်တွေရဲ့ဗလီဝတ်ပြုကျောင်းတွေကိုလည်းစစ်ကောင်စီဘက်ကဝင်ရောက်ဆစ်ဆေးခဲ့ပါတယ်။ရင်းမာမြို့နယ်အောင်မိုးကျွော်ကိုစစ်တပ်ကဝင်စီးခဲ့တယ်လို့ဒေသခံရွာသား10ဦးထက်မနည်းကိုလည်းဖမ်းဆီးသွားခဲ့ပါတယ်။မုဒုံမြို့နယ်မှာတော့အသက်မပြေသေးတဲ့လူငယ်2ဦးကိုစစ်ကောင်စီတပ်တွေဘက်ကအင်အားသုံးဖမ်းဆီးခဲ့ရမျိုးတွေရှိပါတယ်။မနမြမျိုးကပရာဟိတအဖွဲ့ကောင်းဆောင်နဲ့ဖန်စီခံခဲ့ရပါတယ်ဆက်လက်ပြီးမြန်မာနိုင်ငံရေးအခြေအနေနဲ့ပတ်သက်တဲ့နိုင်ငံတကာသတင်းအချို့ကိုတင်ဆက်ပေးပါမယ်သောတာရှင်များခင်ဗျာအော်တိုဘာလနောက်ပိုင်းမှာကျင်းပမဲ့အာဆီယံထိပ်သီးညီလာခံမှာမြန်မာအာဏာသိမ်းစစ်ကောင်းဆောင်ကိုခြံလှမ်းထားဖို့အာဆီယံနိုင်ငံကြီးဝန်ကြီးများကြားမှာသဘောတူညီချက်ခဲ့ကြတယ်လို့ရိုက်တာသတင်းမှာဖော်ပြခဲ့ပါတယ်အာဆီယံဝန်ကြီးများနဲ့အွန်လိုင်းအစည်းအဝေးကိုဖြည့်ဆိုင်ဖို့ကိုလည်းကုလအကြီးအကဲတောင်းဆိုလိုက်ပါတယ်။စစ်ကောင်စီတပ်တွေအနေနဲ့အကြမ်းဖက်လို့ရတွေရဖို့အမေရိကန်နိုင်ငံသားဝန်ကြီးကပြောကြားလိုက်ပါတယ်။မြန်မာနိုင်ငံရဲ့အကြက်တဲကိုကူညီဖြည့်ရှင်းရမှာ
သက်ဆိုင်သူအားလုံးနဲ့တွေ့ကြုံရမှာအတိပယ်ရှိမဲ့ခီးစဉ်ဖြစ်ရေးအမေရိကန်နိုင်ငံခြားရေးဝန်ကြီးနဲ့အာဆီယံအထူးကိုယ်စားလှယ်တွေကြားဆွေးနွေးခဲ့တယ်လို့သိရှိရပါတယ်ဆလဘီတိုက်ပွဲသတင်းတွေကိုတင်ဆက်ပေးပါမယ်ဒေါက်တာရှင်များခင်ဗျာစကိုင်းတိုင်းခင်ဦးမှာပြည်သူ့ကာကွယ်ရေးတပ်တွေနဲ့စစ်ကောင်စီတပ်တွေကြားတိုက်ပွဲတွေပြင်းထန်နေပြီးစစ်သားနဲ့ပြူစောထီ60ကျော်သေဆုံးခဲ့ပါတယ်ဆလင်းမြို့ရဲစခန်းကို PRA တပ်ဖွဲ့ကတောင်ချာနဲ့ပစ်ခတ်ခဲ့ပြီးရဲအများအပြားဒဏ်ရာရရှိခဲ့ပါတယ်။စကိုင်းတိုင်းမြင်းမူမှာစကိုင်းဘက်ကလာတဲ့စစ်ကားအကြီး3စီးနဲ့စစ်ကားအသေး2စီးကိုမိုင်းဆွဲတိုက်ခတ်ခဲ့ရာထိခိုက်ဒေဆုံးမှုများရှိခဲ့ပါတယ်။ပြူစောတီအဖွဲ့နဲ့တမူး PDF တရင်3တို့တိုက်ပွဲဖြစ်ပွားခဲ့ပြီးပြူစောတီ3ဦးဒေဆုံးကအများအပြားထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။စစ်အာဏာသိမ်းပြီးနောက်မလကနေအောက်တိုဘာ15ရက်အထိကံအပီနယ်မှာတိုက်ပွဲ62ကြိမ်ဖြစ်ပွားခဲ့ပြီးစစ်ကောင်စီတပ်တွေဘက်က325ဦးသေဆုံးခဲ့ပြီးတော့ကရင်နီပူပေါင်းလက်နက်ကင်တပ်တွေဘက်က30ဦးကြာဆုံးခဲ့တယ်လို့သတင်းတွေမှာဖော်ပြထားပါတယ်။ဖမ်းဆီးကန်စစ်ကောင်ဆောင်တွေကိုချွင်းချက်မရှိအမြန်ဆုံးလွှတ်ပေးဖို့တွိတ်ဆုံဆွေးနွေးကြဖို့ NCA အပြည့်ရဲ့အဖွဲ့တွေဘက်ကတောင်းဆိုထားခဲ့ပါတယ်။စီပရိပခကိုတွေးဆုံဖြည့်ရှင်ပြီးတော့ရှမ်းပြည်နယ်ဖက်ဒရယ်မူရေးဆွဲမယ်လို့ရှမ်းပြည်တောင်ပိုင်းတက်မတော် RCSS SSA ကကြေညာလိုက်ပါတယ်ရေဦးမြို့နယ်မဟာမင်းတော့ကတခိုးထုံမှုတွေကို PDF တပ်ဖွဲ့ဝင်တွေဘက်ကဖမ်းဆီးလိုက်တယ်လို့သတင်းရရှိပါတယ်ဆက်လက်ပြီးရန်ကုန်တာမွေမြို့နယ်ဘက်မှာစစ်ကားတစ်စီးကိုမိုင်းခွဲတိုက်ခတ်ခဲ့တယ်လို့တန်လင်းနဲ့ကြောက်တရားအခုံယုံတို့မှလည်းဘုံများဆက်တိုက်ပောက်ကွဲခဲ့တယ်လို့သတင်းရရှိပါရခင်ဗျာ။ယခုတင်ဆက်ပေးတဲ့သတင်းများမှာယမန်နေ့ည9နာရီခွဲအချိန်အထိစူးစီးထားတဲ့သတင်းများဖြစ်ပါရခင်ဗျာ။နေ့စဉ် update သတင်းအကျဉ်းကို Mr. Info မှနေ့စဉ်မနက်9နာရီမှတင်ဆက်ပေးမှာဖြစ်လို့စောင့်မျှော်နားတော်တာဆင်နိုင်ကြပါရခင်ဗျာ။မြန်မာနိုင်ငံသူနိုင်ငံသားအပေါင်းဘေးဒုက္ခအမျိုးမျိုးမှကင်ဝေးပြီးကိုယ်စိတ်နှစ်ဖြာကျန်းမာချမ်းသာကြပါစေ။အလုံးတောက်တာနေကြတော့ပြည်သူတိုက်ပွဲအောင်မြင်ရေးနေများစီအမြန်ဆုံးရောက်ရှိနိုင်ပါစေလို့ Mr. Info အဖွဲ့သားများကိုစားကျွန်တော်ဆုတောင်းမေတ္တာပို့လိုက်ပါတယ်ခင်ဗျာ။